မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နိုင်ငံရေးအကျဉ်းသားအားလုံးလှုပ်ပြီးအကြမ်းဖက်မှုတွေရပ်တန့်ရမယ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကွန်စော်ဖြစ်ပါတယ်ကွန်စော်မင်္ဂလာပါမင်္ဂလာပါကိုကျော်ခါအနာသိန်းစစ်ကောင်စီဟာနိုဝင်ဘာ19ရက်နေ့မှာကြာရောက်တဲ့အမျိုးသားနေ့ကိုအကြောင်းပြုပြီးတော့ဟလာဒီအကျဉ်းသား6000နီးပါးကိုလွှတ်ပေးလိုက်တာတွေ့ရပါတယ်အဲ့ဒီထဲမှာမဖမ်းသင့်မဲနဲ့ဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေဟလာတရင်တောက်တွေတချို့ပြန်လွတ်မြောက်လာတာကျွန်တော်တို့တွေ့ရပါတယ်ဒါကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီစစ်အာဏာရှင်တွေပြုလုပ်နေကြပုံစံအတိုင်းဒီလူပေးမှုရဲ့နောက်ွယ်မှာဘာတွေအကျံအစီတွေရှိနေမလဲပေါ့ဒါနဲ့ပတ်သက်ပြီးတော့ဘလို့များမြင်လဲကွန်စော့အနေနဲ့ဟုတ်ကဲ့ကိုကျော်ကအခုလွတ်သွားတဲ့သူတွေအထက်မှာနိုင်ငံရေးအကျဉ်းသားတွေပါပါတယ်အဲ့ဒီထက်မှာကျွန်တော်တို့လူသိများတဲ့88မျိုးဆက်ကကျောင်းသားကောင်းဆောင်ဟောင်းအကူမြရေးပါတယ်လို့ဆိုင်းဆရာမောင်တာချိုရွှေညဝါဆရာတော်ပြီးတော့အန်တီရလူကြီးနှစ်ယောက်ပါတာကျွန်တော်တွေ့ရတယ်နောက်တစ်ယောက်ကတော့ဒေါက်တာမျိုးညွန့်ဖြစ်ပြီးနောက်တစ်ယောက်ကဥပဒေကြံပေးဦးရေကြံပေးဦးကျော်ဟိုးပေါ့နော်အဲ့ဒါတွေအပြင်ဒီနိုင်ငံတကာကလူသိများပြီးလွတ်မြောက်ဖို့တောင်းဆိုနေတဲ့ NLD အစိုးရရဲ့စီးပွားရေးအကြံပေးဩစတြေးလျလူမျိုးရှွန်တန်နာပါတယ်ပြီးတော့ဗြိတိရှ်တမ်မဟောင်းဗစ်ကီဘိုမန်ပါတယ်ပြီးတော့ဂျပန်လူမျိုးတပ်ပုံဆရာကူဘိုတာပါတယ်ပေါ့လေဒီသူတို့ကိုလွတ်မြောက်ဖို့အတွက်နိုင်ငံတကာကတောင်းဆိုခဲ့တာတော့ကြာပြီဖြစ်ပါတယ်အထူးသဖြင့်ရှွန်တန်နာကိုတော့အာဆီယံအဖွဲ့ကြီးကအာဆီယံအဖွဲ့ကြီးထဲမှာအခုဥက္ကဋ္ဌတာဝန်ကိုလက်တော်ထိယူခဲ့တဲ့ကမ္ဘောဒီးယားနိုင်ငံနဲ့ပါဝင်တာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ပြန်လို့တဲ့လူတွေကြည့်မယ်ဆိုရင်တို့အကျဉ်းသားပေါင်း6000လောက်လွတ်ပေးတယ်လို့ပြောတော်လဲပဲနိုင်ငံရေးအကျဉ်းသားကကျွန်တော်တို့လူသိများတဲ့သူက2000 3000လောက်ပဲပါတာကျွန်တော်တွေ့ရတယ်ဂျန်နဲ့သူတွေကတော့ရာခိုင်နှုန်းလောက်ရှိနိုင်မလားလို့ကျွန်တော်တို့ခန့်မှန်းလို့ရတာပေါ့နော်ဒါပေမဲ့အခုချိန်ထိတော့နိုင်ငံရေးအကျဉ်းသားဘယ်လောက်ပါတယ်ဆိုတော့ကျွန်တော်တို့သေချာမသိရသေးဘူးပေါ့နော်ခုနကမေးသလိုပေါ့ဒီလွတ်လိုက်တဲ့ကိစ္စရဲ့နောက်ကမှဘလို့အကြံစီတွေရှိနေတယ်လဲဆိုတာပေါ့ဆိုတော့အခုဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုရင်မကြာခင်ကပဲကမ္ဘောဒီးယားနိုင်ငံမှာအာဆီယံထိပ်သီးညီလာခံကျင်းပခဲ့တာပြီးဆုံးခဲ့ပြီအဲ့ထဲမှာမြန်မာအရေးကအဓိကပါခဲ့တယ်အဲမြန်မာနိုင်ငံစစ်ကောင်းဆောင်အပါအဝင်နိုင်ငံခြားဝန်ကြီးတယောက်ခွင့်မရတာနှစ်နှစ်ရှိခဲ့ပြီဖြစ်ပါတယ်ဆိုတော့ဒီအာဆီယံအစည်းအဝေးမှာဆိုရင်လည်း NUG အစိုးရနဲ့ပို့ပြီးတော့ထိတွေ့ဆက်ဆံမှုတွေပြည်လို့ရေးကိစ္စတွေကိုပြောဆိုခဲ့တာတွေရှိတဲ့အပြင်ဒီမလေးရှားနိုင်ငံကြီးဝန်ကြီးကိုယ်တိုင်ကလည်း2023မှာပြုတ်လို့မဲ့မြန်မာနိုင်ငံမှာပြုတ်လို့မဲ့ရုပ်ောက်ပွဲကိုမထောက်ခံဘူးဆိုတဲ့ပုံစံမျိုးပြောသွားတာတွေ့ရတယ်။မြန်မာအရေးနဲ့ပတ်သက်ပြီးတော့ဒီဒေတာရင်းဆိုင်ရာအစိုးရတွေကအကြီးအကျယ်ဝေဖန်နေတဲ့အချိန်တခုလည်းဖြစ်နေတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒါပေမဲ့အခုလို့လှုပ်ပြီးတဲ့အချိန်မှာပဲကမ္ဘောဒီးယားနဲ့အာဆီယံနေပြီးတော့လွတ်လပ်တဲ့ကိစ္စကိုထောက်ခံကြိုဆိုလိုက်ပြီးတော့မကြာခင်မှာပဲကမ္ဘောဒီးယားနိုင်ငံကြီးဝန်ကြီးဖြစ်တဲ့ ASEAN Special Envoy တာဝန်ယူထားတဲ့ Press Conference နေပြီးတော့မြန်မာနိုင်ငံတော်ရောက်လက်ပတ်မယ်လို့ကျွန်တော်တို့သိရတာဖြစ်ပါတယ်။ဒါအောင်ကြည့်မယ်ဆိုရင်တော့အာဆီယံနိုင်ငံတချို့နဲ့မြန်မာစစ်ကောင်စီကြားမှာအပေးယူတစ်ခုရှိရလို့ကျွန်တော်သုံးသပ်ရတာဖြစ်ပါတယ်။ဆိုတော့အခုကျွန်တော်တို့ကနိုင်ငံရေးအကျဉ်းသားတွေလွတ်တဲ့ကိစ္စကိုနိုင်ငံတကာပြည်တွင်းမှာပြပအောင်အဝန်ဆိုင်နေတဲ့အချိန်မှာပဲစစ်ကောင်စီကနေပြီးတော့နေဒီမှာအထူးသဖြင့်စကိုင်းတိုင်းမှာဆိုရင်အတိုင်းအတာနေဒီမှာဆိုရင်ရွာတွေကိုရွာလုံးကျမိရှို့တာတွေဒေမြန်နဲ့ရဟန်းနဲ့တိုက်ခိုက်တာတွေကိုဆက်ပြီးလှုပ်ဆောင်နေစေဖြစ်တာကိုတွေ့ရတယ်။ပြီးတော့ပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်နေဆုံးရှုံးမှုတာနေ့စဉ်ဖြစ်နေတာကိုလည်းကျွန်တော်တွေ့နေရစေဖြစ်တယ်။ဆိုတော့တစ်ဖက်ကတော့ဒီနိုင်ငံရေးအကျဉ်းသားတချို့လွတ်မြောက်လာတာကိုအာယုံဆိုင်နေတော့လည်းပဲစစ်ကောင်စီကတော့အခုအချိန်ထိသူ့ရဲ့ war crime လို့ခေါ်တဲ့စစ်ရာဇဝတ်မှုတွေဆက်လက်ကျူးလွန်နေစေဖြစ်တယ်ဆိုတာတော့ကျွန်တော်တွေ့နေရတာဖြစ်ပါတယ်။အခုလိုလွတ်ပေးတဲ့ဟာတကယ်တမ်းပြောရမယ်ဆိုလို့ရှိရင်ဟိုအခုလဲဒီနိုင်ငံရေးသုတေသီတွေသုံးသက်နေတဲ့အတိုင်းပေါ့လေတကယ်ခိုးဆိုးလူနိုင်တွေကများပြီးတော့တကယ်နိုင်ငံရေးအကျဉ်းသားဆိုတာမပြောပလောက်အောင်အပေါ်ယံလောက်ပဲထည့်ပေးတယ်ဆိုပြီးပြောနေတာပေါ့လေဒါဒီလိုလွတ်ပေးတာလဲဟလာဒီဟိုပြည်တွင်းပြည်သူလူထုတွေရဲ့ PR တွေဟလာ PDF တွေ NUG တွေနဲ့တိုင်းရင်းသားပြည်သူတွေရဲ့ PR တွေအကြောင်းပါတယ်လို့ဟလာဒီ ASEAN နဲ့ဒီနိုင်ငံတကာရဲ့ PR တွေကိုရော့ကြဖို့အတွက်လဲလှုပ်ဆောင်နေဆိုပြီးတော့သုံးသက်ချက်တွေကျွန်တော်တို့တွေ့မြင်နေရပါတယ်ဒါနဲ့ပတ်သက်ပြီးတော့လဲကွန်စော့အမြင်သိကြပါတယ်
ကျွန်တော်တို့ဒီနှစ်ပေါင်း30အတွင်းမှာတွေ့ခဲ့တာကတော့ခုနမေးသွားတဲ့မေးခွန်းတွေအရလိုပဲဒီပြန်လွတ်တဲ့ဖန်းနဲ့လွတ်တဲ့ဖန်းနဲ့လွတ်တဲ့ဖန်းနဲ့ဆိုတဲ့ဟာမျိုးကိုကျွန်တော်တို့တပြားဟောင်းကိုကျွန်တော်တွေ့ခဲ့ရနှစ်ပေါင်း30ကျော်ခဲ့ပြီဖြစ်ပါတယ်။တစ်ချိန်တည်းမှာပဲအခုလွတ်တဲ့သူတွေအများစုပြန်ကြည့်မယ်ဆိုရင်ကိုမြအေးတို့ကလွဲလို့ကျန်တဲ့သူတွေအများစုဟာစစ်ကောင်စီအတွက်အလုံးဝအနေနဲ့မရှိတဲ့သူတွေကိုပြန်လှုပ်ပေးတာလို့သုံးသပ်ကြတာလည်းကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါအပြင်မြန်မာစစ်ကောင်စီနဲ့ပတ်သက်ပြီးတော့လည်းပြည်တွင်းမှာရောပြည်ပမှာရောအဖိအားပေးမှုတွေကရှိနေဆဲဖြစ်တယ်။ကျွန်တော်ပြည်တွင်းမှာကြည့်မယ်ဆိုရင်လည်းလက်နက်ကန်ခုခံတော်လှန်နဲ့အင်အားစုတွေကအလုံးရင်းနဲ့ရှိနေဆဲဖြစ်တယ်။စစ်ကောင်စီရဲ့အာဏာသိမ်းတာကိုလက်မခံတဲ့လူတို့ကအများစုလက်မခံသေးတာကိုကျွန်တော်တွေ့ရတယ်။ဒါကြောင့်ပဲကျွန်တော်တို့ကဒီအာဏာသိမ်းတာမအောင်မြင်ဘူးဆိုတဲ့အယူအဆကအခုတည်းကစုပ်ကံပြီးတော့ပြည်တွင်းမှာပြည်ပမှာတုံ့သက်ပြောဆိုနေကြတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။ဒီနေ့မှာပဲစစ်ကောင်စီကနိုင်ငံရေးနေမှုပဲနဲ့တန်တမန်ရေးရောစီးပွားရေးရောစစ်ရေးရောတောင်ပေါင်းစုံမှာတောင်ပေါင်းစုံမှာသူကဖိအားပေးမှုတွေခံနေရတာဖြစ်တဲ့အချင်းလို့ကျွန်တော်တို့ပြောရမှာမှားပါဘူး။ဆိုတော့ပြည်ပမှာဆိုရင်လည်းအာဆီယံပါဝင်အနောက်နိုင်ငံတွေကနေပြီးတော့ဖိအားပေးဆောင်ရွက်တာတွေ economic sanction လို့ခေါ်တဲ့စီးပွားရေးပိတ်ဆို့မှုတွေပြည်လုံးနေတာကိုလည်းကျွန်တော်တွေ့နေရတာဖြစ်တယ်။ဆိုတော့ကျွန်တော်တို့အခုဒီအချင်းသားလွတ်တဲ့အချိန်မှာကျွန်တော် data အတွင်းမှာဘာတွေဖြစ်တယ်လဲဆိုတော့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့အာရှ data အတွင်းမှာပဲနိုင်ငံခေါင်းဆောင်တွေအများစုပါဝင်တဲ့ထိပ်သီးအစည်းအဝေး3ခုကျင်းပတော့ကျွန်တော်တွေ့ရတယ်။နံပါတ်1ကကမ္ဘောဒီးယားမှာကျင်းပတယ်အာဆီယံထိပ်သီးအစည်းအဝေးဖြစ်တယ်။အဲ့ဒါပြီးတာနဲ့ကျွန်တော်တို့အင်ဒိုနီးရှားမှာကျင်းပတဲ့ G20 နဲ့အခုထိုင်းနိုင်ငံမှာကျင်းပနေတဲ့ APEC အစည်းအဝေးပေါ့။အဲ့ဒီအစည်းအဝေးတွေမှာနှစ်ခုမှဆိုရင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးအဓိကထားဆွေးနွေးရတယ်ကျွန်တော်ပေါင်းဝင်တာကိုကျွန်တော်တွေ့ရတယ်။ထိုင်းမှာကျင်းပတဲ့ APEC အစည်းအဝေးမှာဆိုရင်လည်းအမေရိကန်ရဲ့ဒုတိယသမ္မတကိုရိုင်ကမြန်မာအရေးကိုတစ်ချက်အနေနဲ့ထည့်သွင်းဆွေးနွေးတာကိုကျွန်တော်တွေ့ရတယ်ပေါ့နော်။ဆိုတော့ဒေါင်းစုံကနေပြီးတော့ဖိအားပေးမှုတွေရှိနေတယ်မြန်မာစစ်ကောင်စီတို့လည်းအ short တင်းတော့ရမယ်ကာလတစ်ခုရောက်လာတယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့ဒီ short တင်းလောက်တာတွေကသူ့ရဲ့ legitimacy လို့ခေါ်တယ်ကျွန်တော်တို့ပြောနေတဲ့တရားဝင်မှုကိုပြန်ရရေးအတွက်သူစူးစမ်းနေရလားဆိုတော့တန်တရားရှိတဲ့မိကုန်းနေနဲ့လည်းအမေခံရတဲ့အချင်းလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့လုပ်ငန်းနှစ်ပေါင်း30ပါနိုင်ငံတကာနဲ့ရောပြည်တွင်းရောဒီတပြားဟောင်းနေဒီဇလန်ဇက်ကွက်တို့သူကအမြဲတမ်းကစားခဲ့လို့ဖြစ်တယ်လို့ပဲကျွန်တော်တို့ပြောမှာဖြစ်ပါတယ်ဟုတ်ကဲ့ဒီအကျဉ်းသားလွတ်ပေးတာနဲ့ပတ်သက်ပြီးတော့ဟလာမြမအရေးအာဆီယံအထူးတန်တမန်ဖြစ်တဲ့ဟလာမစ္စတာပရက်စခွန်ကတော့ဒီအကောင်းမြင်ရှုထောင့်ကနေပြောလိုက်တာတွေ့ရပါတယ်ဒီအခုလို့လွတ်ပေးတာဟာဟလာဒီအာဆီယံဘုံသဘောတူညီချက်5ရက်နဲ့အဲကိုက်ညီတယ်ဆိုပြီးတော့အပြုသဘောဆောင်ပြီးတော့ပြောဆိုထားတွေ့ရတယ်ဒါပေမဲ့မြမအရေးဆောင်ရွက်နေတဲ့လောက်ကန်နေတဲ့သူတေတီတွေကတော့ဒါဟာအပေါ်ယံဒီလှုပ်ဆောင်မှုဖြစ်တယ်ဒီcredit ရအောင်ဟလာဒီ PR တွေရော့ကြသွားအောင်လုပ်တယ်လို့ခုနကကောင်စောတုံးတက်တဲ့ပုံစံမျိုးပြောသွားတွေ့ပါတယ်ဆိုတော့သူပြောသလိုမျိုးဟလာတကယ်ကိုခုနလို ASEAN ဘုံသဘောတူညီချက်5ချက်နဲ့တကယ်ကိုကိုက်ညီထိရောက်ရဲ့လားဒီပုံမှာဘယ်လိုမြင်လဲကောင်စောပြောခဲ့သလိုပေါ့နော်အခု ASEAN ဥက္ကဋ္ဌတာဝန်ကိုလောလောဆယ်မှာယူခဲ့ပြီးတော့အခုအင်ဒိုနီးရှားကိုပေးလိုက်ရတဲ့ဒီကမ္ဘောဒီးယားအနေနဲ့ဆိုရင်တော့သူ့ရဲ့ပတ်တန်းအတွင်းမှာစစ်ကောင်စီနဲ့တွေ့ခဲ့တယ်စစ်ကောင်စီအုပ်ထမ်းနဲ့တွေ့ခဲ့တယ်အတင်းကိုချိတ်ပြီးညှိရတယ်လှုပ်ခဲရတာရှိတယ်ဒါပေမဲ့မြန်မာဘက်ကနေပြီးတော့မြန်မာစစ်ကောင်စီဘက်ကနေမလိုက်လျှောခဲ့ပဲနဲ့ကမ္ဘောဒီးယားကိုရန်ကစိတ်ပြက်လက်ပြက်ဖြစ်ခဲ့ရတဲ့အနေထားတွေရှိတယ်ဒါပေမဲ့ပြန်ကြည့်မယ်ဆိုရင်တော့အဲ့ဒီကမ္ဘောဒီးယားဘက်ကတောင်းဆိုတဲ့အချင်းချင်းတောင်းဆိုနေတဲ့အထက်မှာပါလဲဆိုတော့ဒေါ်ဆန်းစုကြည်အစိုးရအတွက် economic advisor လို့ခေါ်တဲ့စီးပွားရေးအကြံပေးပုဂ္ဂိုလ်ဖြစ်တဲ့အကြံပေးအရာရှိဖြစ်တဲ့ရှောင်းတန်နဲ့လွတ်မြောက်ရေးဆိုတာပါတယ်အခုဆိုရင်အဲကမ္ဘောဒီးယားကတောင်းဆိုနေတဲ့ရှောင်းတန်နယ်ကအခုလွမြောက်တဲ့အထက်မှာပါတာဖြစ်တဲ့အတွက်ကြောင့်ပရက်ဆကွန်ကိုရန်ကဒီကိစ္စနဲ့ပတ်သက်ယူခွင့်မြောက်ဝန်သားချိုးဆိုတာကိုတွေ့ရတယ်။အဲဒါအပြင်သူ့ရဲ့ထုတ်ပြန်ချက်ထဲမှာ five consensus ရဆိုမြန်မာနိုင်ငံရဲ့ပြဿနာတွေကိုငြိမ်းချမ်းစွာအပြေရှာနိုင်ဖို့အတွက်လမ်းကြောင်းပွင့်သွားတဲ့ကောင်းမွန်တဲ့လက္ခဏာတည်းဖြစ်တယ်လို့သူကထုတ်ဖော်ပြောဆိုထားတာကိုကျွန်တော်တွေ့ရတယ်။အဲဒီအချက်၅ချက်ထဲမှာပါလဲဆိုတော့အဓိက၃ချက်ဖြစ်တဲ့အကြမ်းဖက်မှုအဆုံးသတ်ရေးလူသားချင်းဆိုင်ရာအကူအညီတွေကိုလွှဲပြောင်းပေးနဲ့အလုံးပေါင်းဝင်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲအတွက်ယုံကြည်မှုတည်ဆောက်ရေးစတာတွေပါတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီအချက်တွေကိုဆက်လက်ပြီးတွန်းအားပေးလှုပ်ဆောင်ဖို့အတွက်သူကမြန်မာပြည်တစ်ခေါက်သွားမယ်တတိယအချိန်မြောက်သွားမယ်လို့ကျွန်တော်တို့နားလည်ထားတာပေါ့နော်ဆိုတော့အခုသုံးသက်တာကတော့အင်ဒိုနီးရှားကဥက္ကဋ္ဌရာထူးကိုယူမဲ့အချိန်မှာမြန်မာအရေးပို့ပြီးတော့ဒီတက်ပို့ပြီးတော့ခက်ခဲလာမယ်နက်နဲလာမယ်အင်ဒိုနီးရှားနဲ့မြန်မာနဲ့ပတ်သက်လာရင်ပို့ပြီးတော့တင်းမာနိုင်တယ်ဆိုတော့အမြင်တွေရှိခဲ့တယ်ဖြစ်တယ်အဲ့တော့အင်ဒိုနီးရှားဥက္ကဋ္ဌရာထူးယူတဲ့အချိန်မှာပဲအခုလိုအချင်းသားတွေလွှတ်ပေးပြီးတော့စစ်ကောင်စီဘက်ကနေပြီးတော့တန်တမန်ကြီးရာလမ်းကြောင်းတစ်ခုဖြန့်ပေးလိုက်တာလို့အဲသုံးသက်ကြတဲ့လူတွေရှိတယ်။ဒါပေမဲ့ကျွန်တော်အနေနဲ့မြင်တာကတော့
sit gong zi yao yin no wa si so la ta ma a myan nan jin tong ni de hostage diplomacy lo kho de tzagan diplomacy u pyan tong cha pi lo be a shot tin ne pyan ka za de pwe ta khu lo be chin lo a lo be tong tat ba de ဆေအာနာရှင်တွေကတော့ခေဆက်ဆက်လုတ်ခဲ့တဲ့ဇလန်းပေါ့လေအာနိုင်ငံရေးအကျဉ်းသားတွေကိုသူတို့ကြောက်တဲ့နိုင်ငံရေးအကျဉ်းနိုင်ငံရေးသမားတွေကိုဖမ်းတယ်ပြီးတော့ဒီနိုင်ငံတကာနဲ့ပြည်တွင်းပြည်ပကဖိအားတွေဖြစ်လာလို့ရှိရင်ပြန်လွတ်ပေးတယ်ပေါ့အခုဆိုလို့ရှိရင်လည်းအကန့်အသတ်လေးနဲ့တိတိမွမွလေးပေါ့အခုလွတ်လိုက်တဲ့ဟာဆိုလို့ရှိရင်လည်းဒါဟိုအမျက်ပြန်ထုတ်တယ်ပေါ့ပြောရမယ်ဆိုလို့ရှိရင်ဟလာပြန်ပေးဆွဲပြီးတော့ခုနကွန်ဆော်ပြောသလိုတစားကန်လုတ်ပြီးတော့ဟိုပြန်ပြီးတော့ဟိုအတုံးချတဲ့ပုံစံနိုင်ငံရေးရအတုံးချတဲ့ပုံစံမျိုးပြန်လုတ်လိုက်တာမျိုးကိုကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့ဒီဇလန်းကိုကြည့်မယ်ဆိုရင်ခုနပြောသလိုပဲအာနာရှင်အဆက်ဆက်မှာလှုပ်လာတဲ့ဓပြဟောင်းကြီးဇလန်းဟောင်းကြီးဖြစ်တဲ့အထူးသဖြင့်တော့ဟိုဦးတန်းရွှေဟိုဆေးအာနာရှင်ဟောင်းဦးတန်းရွှေလက်ထက်မှာလည်းဒီလိုလှုပ်ခဲ့တာဆိုတော့အဲ့ဒီတုန်းကဇလန်းကိုပြန်ကြည့်နေရတယ်လို့မျိုးဖြစ်မနေဘူးလားပေါ့နော်ဖမ်းတယ်ပြန်လွတ်တယ်လွတ်တယ်ပြန်ဖမ်းတယ်ဖမ်းတယ်ဆိုတာလည်းပြန်လွတ်ဖို့ဖြစ်တယ်ဆိုတာမျိုးတွေနိုင်ငံရေးအကျဉ်းသားဟောင်းတွေကြားထဲမှာလည်းအဲ့လိုပဲပြောဆိုတာတွေကျွန်တော်တို့ရှိခဲ့ဘူးလေဆိုတော့တကယ်လို့ပြည်ရင်းပြည်ပဖိအားပေးမှုတွေကြီးလာပြီဆိုရင်လည်းအရင်တော့ဆိုဒေါ်အောင်ဆန်းစုကြည်ပြန်ဖမ်းနဲ့လွတ်ပေးတယ်အတန်တိတ်တွဲဆုံဆွေးနွေးမှုကိုသတင်းစာမှာချပြတယ်ဘာတွေဆွေးနွေးရဆိုတော့ပြည်သူတွေကသိခွင့်မရဘူးတကယ်လို့များ UN အစည်းအဝေးတွေ UN General Assembly လို့ခေါ်တဲ့ UN ညီလာခံလှုပ်တော့မဲ့အချိန် ASEAN အစည်းအဝေးလှုပ်တော့မဲ့အချိန်မှာဒေါ်အောင်ဆန်းစုကြည်တွဲဆုံမှုအတွက်အရင်တော့ဝန်ကြီးရောင်းဦးအောင်ကျွလွတ်တာတွေနိုင်ငံညံတနမန်တချို့ပေးတွေ့တာတွေဒါမှမဟုတ် UN Special Envoy လို့ခေါ်တဲ့အထူးတနမန်ခေါ်ပြီးခဏတဖြုတ်ပေးတွေ့တာတွေမျိုးတွေလုတ်ခဲ့ပြီးတော့အ short in နဲ့လုတ်ခဲ့တာတွေမျိုးတွေပေါ့နော်ကျွန်တော်လာတွေပြန်ကြည့်မယ်ဆိုတော့ကျွန်တော်တို့ကအရင်တော့ဇာကဟောင်းတစ်ခုကြည့်ရတယ်လို့မျိုးပေါ့မင်းသားနဲ့မင်းသမီးနဲ့လူချမ်းနဲ့ဒါပြောင်းသွားတာဒါပေမဲ့ဇညွန်းဇက်ွက်ကတော့ပြောင်းသွားတာမျိုးကျွန်တော်တို့မတွေ့ရဘူးပေါ့ကျွန်တော်တို့အဓိကပြောချင်တာအဲ့ဒါပဲအချင်းသားတွေလွတ်တဲ့အခါမှာဆိုရင်လည်းအရင်တော့ဆိုရင်တကယ်အရေးကြီးတဲ့နိုင်ငံရေးအကျဉ်းသားတွေအကြောင်းသားကောင်းဆောင်ဟောင်းတွေနောက်ပြီးတော့ပြည်တော်တို့ဒီသတင်းစာလောကရောနိုင်ငံရေးသမားလောကတွေမှာအလွန်လေးစားခံရတဲ့အန်ကယ်ဥပဒေလိုပုံကူမျိုးတွေဆိုရင်လည်းနောက်ဆုံးအချိန်ကျမှလွတ်ခဲ့တာမျိုးတွေကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ပြည်သူလေးစားတဲ့သူတွေသူတို့တဲ့အနေနဲ့ကြီးမဲ့သူတွေနောက်ဆုံးမှလွတ်တာမျိုးတွေရှိတာပေါ့နော်ဆိုတော့အခုပြန်လွတ်တဲ့ကိစ္စကိုကြည့်မယ်ဆိုရင်လည်းတကယ်အရေးကြီးတဲ့နိုင်ငံရေးကောင်းဆောင်တွေအစိုးရကောင်းဆောင်တွေထူးသဖြင့်ဒေါ်အောင်ဆန်းစုကြည်တို့သမ္မတအဝင်းမြင့်တို့နောက်ပြီးတော့ပြည်နယ်ဝင်ကြုတ်တွေမပါတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ဒီလူတွေကိုလှုပ်ဖို့လဲစစ်ကောင်စီမှာသူ့မှာအပြည့်အဝသူ့ကိုယ်သူစိတ်မချသေးတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ဒီလူတွေကိုလှုပ်ဖို့အတွက်ကိုရောစစ်ကောင်စီကနိုင်ငံတကာနဲ့ဘလို့အပေးယူတွေလုံးမလဲဆိုတာတော့ကျွန်တော်ထင်တယ်စောင့်ကြည့်ရမှာဖြစ်တယ်ပေါ့နော်ဒါပေမဲ့တကယ်ကြတော့ဒီလူတွေကအရင်ကတည်းကဒီခုလှုပ်ခဲ့တဲ့သူတွေရောထောင်ထဲမှာကြံနေသေးတဲ့သူတွေရောကြံနေတဲ့သူတွေကလည်းအချင်းနိုင်ငံရေးအချင်းသားပေါင်း 13,000 ကျော်ကျွန်တော်တို့ကြံတယ်လို့ကျွန်တော်တို့သိထားတာဖြစ်တယ်။တကယ်တော့အဲ့ထောင်ထဲမှာနေနေရတဲ့သူတွေကတကယ်တော့မတရားအချင်းချခံရတဲ့သူတွေဖြစ်တယ်။ထောင်ထဲကိုလုံးဝဝင်ဖို့အတွက်ဘာပြစ်မှုမှမကျွလွန်ခဲ့တဲ့သူတွေဖြစ်တယ်။အဲ့ဒီလူတွေကိုအခုလှုပ်ပေးနေတဲ့သူတွေအားမှာတကယ်တော့ဒီနေ့ကျွန်တော်တို့ပြောနေတဲ့ war crimes တို့တကယ်လူခွင့်ချိုးဖောက်မှုတို့တကယ်ကျူးလွန်နေတဲ့ထောင်ထဲမှာတကယ်နေရမဲ့သူတွေဖြစ်နေတယ်ဆိုတော့ကျွန်တော်မမေ့ဖို့လိုတာပေါ့နော်။ခုနကွန်ဆော်ပြောသလိုမျိုးမြမအရေးတဲကဇလန်ဟောင်းကြီးတပုတ်ပေါ့တရားကိုပြန်ကြည့်မယ်ဆိုလို့ရှိရင်ရင်းနှောင်းဥနေဝင်းလက်ထက်ကလေးကဟလာဒီဒွန်ဆန်းစုကြည်ကိုအမျိုးမျိုးနှိပ်ကွပ်ခဲ့တယ်နေကျဲကျုပ်တွေချခဲ့တယ်ဖမ်းဆီးချုပ်နှောင်ပြီးတော့ဟလာအတန်နေမထွက်နိုင်အောင်မျိုးစုံလုတ်ခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့အခုဒီလူဆိုးတွေဒါပြောင်းသွားတယ်မင်းသမီးကတော့မပြောင်းဘူးပေါ့နော်ဒီမင်းသမီးကိုပဲကြောက်ပြီးတော့ဒီလိုပဲအမြဲတမ်းဖမ်းချုပ်ခဲ့ကြတာပေါ့လေဆိုတော့အခုအဲ့ဒီအခြေအနေတုန်းကနဲ့ပြန်ကြည့်မယ်ဆိုရင်ဥပမာဦးတန်းရွှေလက်ထက်တော့အဆိုလို့ရှိရင်ဒေါ်ဆန်းစုကြည်လွတ်မြောက်ရေးကိစ္စပေါ့2010မတိုင်ခင်ကာလမှာဆိုလို့ရှိရင်ကြဲကြဲလောင်လောင်ပြောဆိုခဲ့ကြတာတွေ့တယ်ဒါပေမဲ့အခုတစ်ခေါက်မှာဒေါ်ဆန်းစုကြည်လွတ်မြောက်ရေးကိစ္စပြောဆိုတဲ့အတန်တွေကအရင်လောက်ကအထိမကြဲလောင်ဘူးလို့ကျွန်တော်တို့နည်းနည်းဟိုခံစားလာရတယ်ပေါ့နော်ဆိုတော့အဲ့ဒီဟာကဘာကြောင့်လို့များသုံးသပ်မိလဲကွန်ဆာကျွန်တော်သုံးသပ်တာကတော့ဒေါ်ဆန်းစုကြည်ပေါ်မှာနိုင်ငံတကာရဲ့စိတ်ဝင်စားမှုနိုင်ငံတကာရဲ့ထောက်ခံမှုပါနှောင်းဆက်ခွန်နောက်ပိုင်းအစားပြီးရော့သွားတယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်စစ်ကောင်စီကလွတ်ပြေးတဲ့ကိစ္စမှာဆိုရင်လည်း Sean Tenero ရဲ့တည်င်းကပို့ပြီးတော့ကောင်းကြီးပိုင်းတည်င်းဖြစ်နေပေါ်ပြတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒေါ်ဆန်းစုကြည်လွတ်မြောက်ရေးအတွက်အဓိကပြောဆိုတဲ့အတန်တွေကပြည်ပမှာအတော်ကိုတိတ်ဆိတ်နေတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ဒါပေမဲ့ဒီလိုပြောဆိုလဲပဲဒေါ်ဆန်းစုကြည်နိုင်ငံရေးရရှိတဲ့သူ့ရဲ့အချိန်ဩဇာသူ့နိုင်ငံရေးဩဇာကတော့ပြည်ထဲမှာရှိနေသေးတယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဒီနေ့ဒီချိန်မှာဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကတကယ်တတ်သိချီလို့
lupa memang soalnya, jangan otak mara, pilih mara soalnya, nengen ia azurio, memang bidu lulu ya tumpian mugo, jangan lu otena mian macam apa. Tahu le nengen negara, mian tu bi, anu jauh melu jangan lu tumpat apa. Tapi memang jangan dia biar jangan aro, kucing di, mereka pasti kena nengen jendari, nengen itu mara, semua gangsang ni bono, aduh kucing di sekarang siapa. มันลุบไปเยอะแล้วจนเราจีไม่สวยที่เชนี่เรียกว่ามาตุกโกดูเซมชาวตัวเยอะตีมูดตัวเซมชาวสุราพิจารณาไปแล้วจนเราลุบไปจนเราตรงได้เลยวะเนาะเชนนั่นเองลุบได้กี่สาจนเราลงเงินในบางตรงเสียเดี๋ยวมาลุบได้พันเนี่ยพันเนี่ยลุบได้กี่สาเรียกจนเราจงเกิดไปได้เพื่อด้วยเกิดไปได้เพื่อด้วยอะไรก็ต้องชาบีด้วยตัวเลจิตเมสิลูกคนเดียวเว้ยมุยาชีแล้วก็สิ่งกังสีเอเจนซี่สวากะอเมริกันชูซากิเราด้วยเลย ดาวเป็นต้องชาบีโร่ในงานการดูดโชว์ในงานการบอกว่าพวกจีดโชว์เนี่ยพี่น้องอ่ะจะแต่เนี่ยดีกว่าแต่สั่นเวนี่เรื่องดุริยานี่เบียดดีจริงๆแล้วเด็กเกี่ยวกับเอาไปต้องชาบีโร่ดาวเพื่อจะเช่นนี่เนี่ยดุริยานี่เบียดดีจริงๆแล้วเด็กเกี่ยวกับเอาไปต้องชาบีโร่ดาวเพื่อจะเช่นนี่เนี่ยดุริยานี่เบียดดีจริงๆแล้วเด็กเกี่ยวกับเอาไปต้องชาบีโร่ดาวเพื่อจะเช่นนี่เนี่ยดุริยานี่เบียดดีจริงๆแล้วเด็กเกี่ยวกับเอาไปต้องชาบีโร่ดาวเพื่อจ
တွေကတော့ထူးဆန်းတဲ့ဇာလန်ဇက်ကွက်တစ်ခုတော့မဟုတ်ဘူးလို့ကျွန်တော်ပြောမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က